အားလုံးပဲမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့မြတ်သောနာမ၌နှုတ်ခွန်းဆက်သအပ်ပါတယ်။ဖျားเจ้าအကျယ်ကြီးပဲနော်။ရှေ့ဘက်မှာလည်းနေရာရှိတယ်ဆိုတော့ဒီနေ့ကက်ကလေးစကားပြောလို့ရအောင်လို့ကျွန်တော်ရှေ့နားကိုလာကြပါလားရှင်။ဟိုးဘက်ဖွဲ့ကဒီဘက်ကိုလာခြင်းတဲ့ဆန္ဒရှင်လည်းလာလို့ရပါတယ်။ရပါသလား။ယေရှုတင်ပါတယ်ခုနတော့ကထောင်တစ်ချက်လောက်ဌာနတော်တစ်ချက်လောက်စာသားတွေကိုအတူတူကြည့်ရအောင်ဘလို့နားလဲကြတယ်လဲဝိညာဉ်တော်အသင်ကိုဘလို့ပေါ်ပြတယ်လဲအရင်ကြည့်ရအောင်ခုနကျွန်တော်တို့ရှင်းမနဲ့ဂုံတော်တစ်ချင်းဌာနတော်ဖြစ်တယ်ဆန္ဒချင်းစကလုံးတိုင်းကိုကျွန်တော်တို့ရွတ်ဖတ်ရအောင်ကျေးဇူးပြု၍ဝိညာဉ်တော်ဆင်းကြွပြီးလေထုတစ်ခုလုံးပြောင်းလဲပြီးစာငတ်သူကိုသူ့ထိစကားပြောနေပြီးမျက်မှောက်တော်နှင့်လွမ်းမိုးပြီးသိ၍နားမလည်နိုင်သောနှစ်နည်းအရာများဝိညာဉ်တော်အားဖြင့်သင်ပြနေပြီးအ내ဆိုင်ဆုံးသောထင်ရှားပြသောကိုရောမျက်မှောက်မှာအရာရာပြည့်စုံထင်ရှားပြသောအ내ဆိုင်ဆုံးသောကိုရောမျက်မှောက်မှာအရာရာပြည့်စုံခြေနေတွေအားလုံးအော်ပြောရအောင်လိုချင်တာအားလုံးသိမ့်ပိုက်ရရှိပြီးအရာရာအားလုံးပြည့်ပြည့်စုံတဲ့ဌာနမျက်မှောက်တော်ပါဌာနတော်ဌာနလို့ပြောတဲ့အခါမှာဘာကိုပြောချင်တာလဲဘာကိုပြောချင်တာလဲဒေါက်တာခိုင်ပြီးကျေးဇူးပြု၍ဗမာစကားမှာကျွမ်းကျင်မယ်လို့ထင်တဲ့အတွက်ဌာနလို့ပြောတဲ့အခါမှာဘယ်နေရာကိုရည်စူးတာလဲကျွန်မပြောတဲ့အထဲမှာပါပြီးပြီဌာနလို့ပြောတဲ့အခါမှာတက္ကသိုလ်တွေမှာကျမတို့သွားတယ်ဆိုလို့ရှိရင်ကျောင်းသားရေးရာဌာနကြားဘူးလားကြောက်ဖို့ရင်သိမှာပါဌာနဆိုတာဘာလဲနေရမှန်တယ်အဲ့ဒီနေရဌာနတော်လို့ကျမတို့ပြောလိုက်တဲ့ခါမှာဘာဌာနတော်လဲဘာဌာနတော်လဲဒီစာသားထဲမှာပါတဲ့ဌာနတော်ဆိုတာဘာစာဌာနတော်လဲပေါပဲ MC ကျောင်းမှာတော့သင်မှာတော့မဟုတ်ဘူးဘလို့နားလဲလဲဖယားသခင်ကျင်းဝတ်တဲ့နေရာဌာနတော်ကျေးဇူးတင်ပါတယ်ဝိညာဉ်ရမှာအမတန်မှနဲ့ရှိုင်းတဲ့တခြင်းတွေကျွန်တော်သိဆိုတဲ့အခါမှာမုတ်မလာတတ်ကြဘူးဒီနေ့ဖွင့်ပြချက်အများကြီးအဲမှာအကြာကြီးကျွန်တော်တို့အချိန်ဖြုံးတာထက်အတူအထွာလေးတွေနဲ့ဖခင်ရဲ့ဖွင့်ပြချက်တွေကျွန်မယူဆောင်လာပါတယ်အာမင်နားရှိသောသူမည်သူကကြားကြပါစေနားရှိကြလားကျေးဇူးတော်ပဲတော်သေးတာပေါ့တမန်တရားနဲ့ပတ်သက်ပြီးတော့အရင်လာရအောင်ကျွန်တော်ဌာနတော်အကြောင်းလဲကျွန်မပြောဖို့ရှိတယ်တနည်းအားဖြင့်ဌာနချုပ်လို့ပြောတဲ့အခါမှာစစ်တပ်တွေရဲ့အသုံးပြုတဲ့ဌာနချုပ်ရုံးချုပ်ဆိုတာရှိတယ်ရုံးချုပ်အကြောင်းတွေနဲ့ကျမတို့ပြောရမှာဖြစ်တယ်ရှင်းအိုးစွာတမန်တရားတည်းဟူသောကျမတို့ယုံကြည်ကိုးစားရတဲ့တမန်ကျမ်းစာရဲ့အာမခံချက်တွေနားလည်ဖို့အမတန်မှလိုအပ်တဲ့အတွက်အာမခံချက်ပေးတဲ့တမန်တရားရဲ့အနှစ်ဖွင့်ပြချက်တွေကိုအရင်ကြည့်အောင်ရှင်ပီတရု တိမောသေဩဝါဒစာဒုတိယဆောင်ထဲမှာပါတယ်ဘာပြောလဲဆိုတော့အဲ့ထဲမှာနှုတ်ကပတ်တော်ကျမ်းစာဆိုတာဖယားသခင်ဝိညာဉ်ပုတ်သွင်းတော်မူသောအရာဖြစ်တယ်တဲ့ဖယားသခင်ဝိညာဉ်ပုတ်သွင်းတဲ့အခါမှာအသက်ရှိလာတာပါလဲဆိုတော့လူတွေရဲ့ရုပ်ခန္ဓာဖြစ်တယ်ဝိညာဉ်တော်မှုတ်သွင်းခြင်းဖယားသခင်ရဲ့မှုတ်သွင်းခြင်းမပြုတ်ခင်မှာဒီခန္ဓာကိုစင်ကိုရဲ့ခန္ဓာကိုပါအားဖြင့်ပြုတ်လောက်ထားတဲ့ခန္ဓာကိုလည်းဖန်ဆင်းခြင်းခံရတဲ့ခန္ဓာကိုပါအားဖြင့်လည်းနေမုတ်အားဖြင့်သုံးမှန်အားဖြင့်ကျမတို့လူစင်ကိုတို့လူကတော့သုံးမှန်များကုန်ပါပေါ့နော်အဲ့တော့အသက်ရှိလားအဲ့ဒီနေမုတ်ကပုံတံတော့ရှိတယ်တော်တော်လည်းအသက်ရှိလားအသက်မ
มาชีเรอดีมีมองเดมาพยาตะกี้ทาระสีว่าอัตตติหูโตทาระอัตตกูมองตัวน้อมูเรขามาอดีมีมองตะดานเนชีโตมีอัตตมาชีโตมีมองอัตตชีโตพยาตะกี้เนี่ยปงตะแดนโนปงตัวชิงขันยาโตลูกตะวันพิลาราพิเตเช่มาเลยเนาะโทนี้ละก้าวเบตมาจันสาสุราพยาตะกี้วิญญาณมองตัวน้อมูโตอาพิเช่ปอลาโตสารีพิเตขามาอดีสากาวิญญาณมองตัวชิงลาเรตัวอัตชิโตสาลาอัตเมโตสาลาอัตชิโตตมาเตียพิดบาร์ตมาเตียชีเรเนียมาลำยาวชินชีเรตมาเตียเส้นเวนัยเดนเนียไรมาจำมาชินควินชีเรตมาเตียเย่ยูซาวลาตมียากายงจีโตตุปอมาแต่ยาวปีโรอัตชินโตนกกระปัดโตเตียพิดตัวราพิดเดแต่ติโมเตโอวาราสาแค่ปัทมาดุติยาสาวขันจีตงอังเงสัจฉามาโทจันสาชีตมียดีพยาตะเข็นมองตัวน้อมูโตอาพิมพี่ยุ้ยลูกปาเรขามาตมาจันสาสุราสาจีตะเพ็มหูบูวิญญาณมองตัวชินขันยาโตอัตตชินโตตมาเตียพิเตอาเมนอันนี้อัตตชินโตตมาเตียพิเตจังหูตะเข็นยิสุพิโตกะชีวขันจี6สัตว์มาติชาเปียวบาเรวิญญาณที่อัตชินตัดอีขณะกูที่อเลียมาตันไหนงาไม่มาแต่เมียโตสการิกาวิญญาณโตสการิพิเดเรเรมาอาพิลาโตตมาเตียอันนี้อัจฉริยะคริสโตพยากาเช่นยันท่ามยาวเช่นบงปุ้ยนอมูชิมชิเตเรตัวตูบาเปียวดีสุราโกแต่เปโรโรกานาเลตัดชิมชิเตโตเลแต่เช่นวิญญาณเส้นเตลาปีตะกาละนอกกปัดโจที่หูตัววิญญาณเพื่อจะชินอาเพียนลาโตคริสโตเอสการ์นำมาอัตตปาโตวิญญาณปาโตตะโกปาโตอัตตชิโตตระวาแก่โตโตวิญญาณตะโกเนี่ยปีโตอายาพิลาราพิเตอาเมนอาราเจ้าชาณาโดเราจะมาดูเปียวราฮะพยาตะเข็นที่หูโตทาราสัญญาตุยเนียดิตากะจะมาดูเปียวไล่เมสโลชินก้าวเก็บบงเราตีช้ายาเรชาณาโดชาณาโชกุพยาตะเข็นเนี่ยวิญญาณโตอาเพียนพยาตะเข็นอาจารย์สีโตอัตไตชาณาโดเนียกูดีเนียดีขบาโลกาจีเทวตัวช่วยเปียวลาราพิเตวิญญาณเส้นเตบีเราจะมาดูเส้นจ่อบีเราเปียวเรขามาวิญญาณเป็นน้ำมาตัวเราชิงขายาตะดงสุดตมาจันสาตมาเราวัตถุเทวจะมาดูพันเมสโลชีวิญญาณตัวเราเด่นเนียดีตากะเยรูซาเล็มมิวเยอปอทงสงชัดมาอามาโนไอมาปัตตะกาป่วยชีเดลูริกาจันสาอุเตชามาพัดเด็ดด้วยปัตตะกาป่วยมาวิญญาณตัวเราชินลาเรลูเทนจ่าเรจันสาเปลี่ยนพันเมสโลชีเยรูซาเล็มมิวมาชีโตเองแต่เองเยอปอสงชัดนะอัปปารุมาแต่เปโรสัตย์ปาเนอดูยงจีตูเยซูคริสต์เช่นยันท่ามยาวชิงโอยงจีโตตูเนียสู้เต้าสู้ซีวิยาเนียมาพยาตะเข็งตาเราตะเคียชูอาเพียกรีเราโจเดนเปชาเรามุโตอายาติหูโตอภิเษกสยาตันเชนวิญญาณตะโกตันลาวเช่นขายาราพิเตฮาเลลูยาเอดิฐานะดอกก้าวเก็บบงกานีเท่าไกเช่นขายาตาพิโตญาเลเนจีเทโกวิญญาณอาเพียพยาตะเข็งเนียเปียวเลไลปีโตเบเนียมาตัวส่งเลสโรสังกัดตัวตุริชีเดสังกัดตัววิญญาณดุยแต่ยานเสกขันชีตัวตุริสุวิญญาณเนียมาวิญญาณดอกฮะตัวเนียอัตเตฐานะช่องตะคูโกพันทีไลดาพิเต
Amen. အဲ့ဒီနေရာမှာဘာဖြစ်ပြက်လဲဆိုတော့နမိတ်လက္ခဏာအစုံဖြစ်ပြက်တယ်လူပေါင်း3000တောင်းလဲပြီးတော့ကယ်တင်ခြင်းစိတ်ချမှုရတယ်ဝိညာဉ်တော်မျက်စိပွင့်လင်းလာတယ်ဖွင့်ပြခြင်းတွေအဲ့ဒီနေရာကနေစပြီးတော့ယေရှုခရစ်တော်မိန့်မာတော်မူသောတမန်ကျမ်းစာမှန်သမျှကရေမာအသက်ရှင်သောတရားဖြစ်လာတဲ့အခါမှာဒီနေ့ချိန်ကြီးအဲ့ဒီဝိညာဉ်တော်တရားအပြင်ဝိညာဉ်တော်ဖခင်ရဲ့တကူအပြင်ဌာနတော်ကယုံကြည်သောသူတို့အထဲမှာဖြစ်ပြနေတာဖြစ်တယ်ယုံဆိုင်ရာကဖခင်သခင်ရဲ့ယုံဆိုင်ရာကယုံကြည်သောသူတွေအထဲမှာဝိညာဉ်တော်အပြင်ဒီဆောက်တာဖြစ်တယ်ကျွန်မပြောပါမယ်နားလည်အောင်လို့ဒေါ်နယ်ထရမ့်အမေရိကန်သမ္မတကြီးဖြစ်လာတဲ့အခါမှာတဲ့အမှန်တော့အိမ်ဖြူတော် White House ကသမ္မတအိမ်တော်ကဘယ်နားမှာရှိလဲဆိုတော့ Washington DC မှာရှိတာဖြစ်တယ် White House ကသို့တော်လေ Donald Trump သမ္မတဖြစ်လာတဲ့အခါမှာ New York မှာရှိတော့ Trump Tower မှာယုံဆိုင်ရာကိုပြောင်းလိုက်ပြီဆိုပြီးတော့စာရေးသားတဲ့သူတွေကတင်စားတာကိုစာထဲမှာကျွန်မဖတ်ရတယ်။ဘာလို့ဆိုလိုတာလဲ။သမ္မတရဲ့အိမ်တော် Trump Tower မှာပြောင်းလိုက်ပါပြီတဲ့။ဘာလို့ဆိုလိုတာဖြစ်မလဲ။အစိုးရကိစ္စနဲ့ပတ်သက်သမျှကို Trump ရဲ့ကိုယ်ပိုင်တိုက်ခန်းကြီးဖြစ်သောမိုးမျှော်စင်တိုက်ခန်းပေါ်မှာသူအမြဲတမ်းရှိတော့အဲ့ဒီအရာတွေစီမံကုတ်ကဲတဲ့အခါမှာအိမ်ဖြူတော်သမ္မတ White House က Trump Tower ထဲမှာပြောင်းလဲခြင်းခံရတယ်။ပြောင်းရွှေ့ခြင်းခံရတယ်ဆိုတဲ့အခါမှာ White House ကြီးကိုအဲ့မှာရွှေ့ပြောင်းလိုက်တာတော့မဟုတ်ပေမဲ့စီမံခန့်ခွဲခြင်းကဟိုကနေ Trump Tower မှာလည်းမကြာခဏဆိုသလို Trump ရဲ့သမ္မတဦးစီးမှုအောက်မှာစီမံကုတ်ကဲတယ်ဆိုတာသိရခြင်းဖြစ်တယ်။ကောင်းကင်ဘုံလို့ကျမတို့ပြောတဲ့သာရဖျားစံမြန်းရာနေရာကနေအမြဲတမ်းအရာခတ်တဲ့ကိုချုပ်ကင်တယ်။သူဟာ controller ဖြစ်တယ်။သို့တော်လည်းသူ့ရဲ့အကြံစီတော်ထဲမှာသူဖန်ဆင်းသောလူသားတွေအတွက်သူဘုံပြန်ထင်ရှားဖို့အတွက်သူရဲ့ယုံဆိုင်ရာဌာနတော်ကိုလောကထဲကိုယူဆောင်လာတာဖြစ်တယ်။အာမင်။အဲ့တော့ယုံကြည်သောသူတွေရဲ့နှလုံးသားဟာထိုဝိညာဉ်ရမှာ Royal Son တော်ကောင်းကင်ဘုံနဲ့ဆက်ဆိုင်သောစီမံကုတ်ကဲခြင်းအရာတွေစီမံကုတ်ကဲခြင်းခံရတာဌာနဟာသင်ရဲ့နှလုံးသားဝိညာဉ်တော်ပဲဖြစ်ပါတယ်။သင်ရဲ့ဝိညာဉ်ပဲဖြစ်ပါတယ်။အာမင်။ဒါဖခင်ရဲ့ဖွင့်ပြချက်တစ်ခုဖြစ်တယ်။ဆိုတော့သင်နဲ့ကျမဟာဘာသူတွေလဲဆိုတော့ Ambassador for Christ ဝိညာဉ်တော်ရဲ့ဖွင့်ပြချက်ကဒီမနေ့ဆရာရွေးချယ်လိုက်တဲ့တရားဟောဆရာရွေးချယ်တဲ့နှုတ်ကပတ်တော်နဲ့ကျမရွေးချယ်လိုက်တဲ့တမန်ကျမ်းစာတစ်ထပ်ထဲကြတယ်။ဒါပေမဲ့ဖခင်ပေါ်ကျွန်တော်ပြတာတော့တစ်မျိုးစီပေါ့။အားလုံးမမိကြလားတော့မသိဘူး။ဘယ်ကျမ်းပိုက်လဲ။တော့ပြန်မေးရင်ဖြေဖို့ခက်မှာဖြစ်တဲ့အတွက်ចောင်းသားတွေစုံပြီးမမိလား။ကျေးဇူးတင်ပါတယ်။ကျမ်းပိုက်ကပါလဲဆိုတော့ရှင်ပီတယုဩဝါဒစာပထမဆောင်ကျေးဇူးတင်ပါတယ်ဘုန်းကစာရွက်ဖတ်ပြီးတော့ဖွင့်ပြတာကျေးဇူးပြန်ပြောပြပေးပါဦးဖတ်ရင်းလည်းရတယ်ရှင်ပီတယုဩဝါဒစာပထမဆောင်ခန်းကြီးနဲ့အငယ်9မှာပါပါတယ်အဲ့ဒါကျွန်မဖတ်ချင်ပါတယ်သင်တို့မူကားမှောင်မိုက်ထဲမှာအံ့ဘွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူ၏ဂုဏ်ကျေးဇူးကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစည်းစိမ်ရှိသောယစ်ပရောဟိတ်မျိုးတန့်ရှင်းသောလူမျိုးပိုင်ချိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏Ambassador for Christ ဆိုတဲ့ခေါင်းစဉ်ကျွန်မပြန်တတ်ချင်ပြန်ရောအမ Our Excellency of ผู้เฮาดสวนအခုချိန်မြန်မာနိုင်ငံရဲ့ကိုယ်စားလှယ် Ambassador အမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဖြစ်တဲ့ผู้เฮาดสวนJoseph တွန်တို့ရဲ့တရွာထဲသားဖြစ်တယ်
New York မှာရှိတဲ့မြန်မာတန်အမတ်ကြီးတွေနေထိုင်ရတဲ့နေရာမှာနေထိုင်တယ်ရုံးခန်းမှာရုံးဆိုင်တယ်တန်အမတ်ကြီးဖြစ်တဲ့အခါမှာမြန်မာပြည်ကိုစားပြုတ်သောတန်အမတ်ကြီးဖြစ်တဲ့အခါမှာအဲ့ဒီ New York မှာရှိသောကမ္ဘာကုလသမဂ္ဂညီလာခံမှာအမြဲတမ်းတက်ရောက်ဖို့ရန်အတွက်အမြဲတမ်းကိုယ်စားလှယ်လို့ပြောတဲ့အခါမှာသူကတော့အမြဲတမ်းလှုပ်ဆောင်ရမှာမဟုတ်ပေမဲ့လို့မြန်မာနိုင်ငံအနေနဲ့ကုလသမဂ္ဂမှာအဖွဲ့ဝင်နိုင်ငံတနိုင်ငံအမြဲတမ်းကိုယ်စားလှယ်ဖြစ်တဲ့အခါမှာအမြဲတမ်းကိုယ်စားလှယ်မှာကိုယ်စားလှယ်အဖြစ်တန်မတ်ကြီးအဖြစ်အခိုက်အတန့်3နှစ်တန်5နှစ်တန်တက်ရောက်ဖို့အတွက်သူနယူးယောက်မှာရုံးဆိုင်ရာနေရာမှာအခြေချပြီးတော့နေထိုင်တာဖြစ်တယ်။အဲ့ဒီနေရာကနေသူတန်ယုံနဲ့ဒေါ်လာကောင်းမြန်မာပြည်နဲ့ဒေါ်လာကောင်းဌာနချုပ်နဲ့အမြဲတမ်းအဆက်အသွယ်လုပ်ရတာဖြစ်တယ်။အထူးသဖြင့်ပြီးခဲ့တဲ့ကုလသမဂ္ဂညီလာခံမှာမြန်မာပြည်ကနေဒုသမရကြီးဖြစ်တဲ့ကျွန်တော်တို့ချင်းကောင်းဆောင်ကြီးပါသွားတယ်။သူကိုယ်တိုင်လည်းတက်ရောက်ပြီးတော့အထူးသဖြင့်ကဘာကစိတ်ဝင်စားတဲ့မြန်မာနိုင်ငံရဲ့အကြောင်းပစီတစောင်းပဲမဟုတ်ဘူး။ကွက်ကွင်းထင်းပွင့်လင်းမြင်သာအောင်လို့သူတို့ကိုနိုင်ငံကကိုယ်စားလှယ်အနေနဲ့တက်ရောက်မိခွန်းပြောကြားဖို့စီလွတ်ချင်းခံရတာဖြစ်တယ်။ဒီပြင်နိုင်ငံတွေကတမတ်ကြီးရဲ့စကားပြောတဲ့မိခွန်းပြောချိန်သမရတုသမရကြီးရဲ့စကားပြောတဲ့မိခွန်းပြောချိန်စီအနေတို့ဘာတို့မှလွှင့်ကြတယ်မြန်မာပြည်ကတော့တိုက်ရိုက်လွှင့်တာကျွန်မမတွေးလိုက်မိဘူးကိုယ်စားလှယ်ဖြစ်တဲ့အခါမှာမြန်မာပြည်ရဲ့ကိုစားပြုတ်ပြီးတော့ဟိုနေရာမှာမြန်မာပြည်ရဲ့အကြောင်းကိုကဘာနဲ့ရှင်အောင်တွားပြီးတော့မိခွန်းပြောကြရတာဖြစ်တယ်။ New York City မှာနေထိုင်နေဒါပေမဲ့သူတို့ရဲ့ citizenship ကတော့ဘယ်နိုင်ငံလဲဆိုတော့မြန်မာနိုင်ငံစားပြုတ်တာဖြစ်တယ်။အဲ့ဒီအကြောင်းအရာအခြေခံပြီးတော့ကျမတို့ထပ်ဝင်ရမယ်ဆိုလို့ရှိရင်ဖိလိပ္ပိခန်းကြီး3ငယ်20မှာငါတို့ရဲ့နိုင်ငံသားဖြစ်ခြင်းဟာကောင်းကင်နိုင်ငံနဲ့ဆက်ဆိုင်နေတဲ့။တနည်းအားဖြင့်ပြောမယ်ဆိုရင်ငါတို့ဟာကောင်းကင်နိုင်ငံ citizenship ရထားသောသူများကောင်းကင်နိုင်ငံရဲ့ passport ကင်ဆောင်ပြီးတော့ဒီလောကမှာဧည့်သည်အာဂန္တုအနေနဲ့လာရောက်လည်ပတ်ခြင်းကိုယ်စားလှယ်အနေနဲ့ဆီလွတ်ခြင်းဌာနချုပ်ကနေဆီလွတ်ခြင်းခံရသောဘုရားသခင်ခရစ်တော်ရဲ့ကိုယ်စားလှယ်တော်ကြီးတွေဖြစ်တယ်။အိမ်တော်သားများဖြစ်တယ်ဆိုပြီးတော့ပထမတစ်ချက်မှာပြောတယ်။သားတော်ရဲ့အသွေးတော်အဖြစ်ရွေးဝယ်ခြင်းခံရသောဧည့်သည်အာဂန္တုတွေမဟုတ်တော့သောအသွေးတော်နဲ့ပတ်သက်ပြီးတော့သားတော်ရဲ့အုပ်ဆိုးခြင်းထဲမှာအတွင်းလူတွေအိမ်သားတွေဖြစ်ကြသောနိုင်ငံသားတွေဖြစ်ကြသောကျွန်မတို့ဟာခုနကျွန်မဖတ်တဲ့ကျမ်းစာမှာဘာပြန်ပါလဲဆိုတာအဲ့ဒီနိုင်ငံသားတွေကိုပဲရွေးကောက်တော်မူပြီးတော့ ambassador အနေနဲ့လောကကိုဆီလွတ်ခြင်းခံရသောကိုယ်စားလှယ်တော်ကြီးများဖြစ်ပါတယ်အာမင်ကိုယ်စားလှယ်တော်ကြီးများခင်ဗျာအာမင်သင်ဟာဘသူလဲဆိုတာဒီလောကမှာသင်ဟာဘသူလဲဆိုတဲ့သင်ရဲ့ယက်တည်ခြင်းနားမလည်နိုင်ခြင်းကသင်ကိုဝေဝါးနဲ့မရေရာတဲ့ဘဝထဲမှာဒီမှန်းချက်ရှိလိုက်မရှိလိုက်သူများဒီဘက်ပါရင်ကိုလည်းပါချင်လိုက်သူများရေတောက်ရင်တောက်ချင်လိုက်ရေလိုက်ငားလိုက်ဟလားမရေရာမသေးချာတဲ့ဘဝမှာကျွန်တော်တို့ဆီလွတ်ချင်းခံရတာမဟုတ်ဘူးအတိတ်ပဲရှိသောအကြောင်းအရာတစ်ခုခုကိုယူဆောင်ပြီးတော့ကိုစားပြုမဲ့တန်တမန်ကြီးတွေနေနဲ့ဖယားသခင်ကလောကကိုဆီလွတ်ကြသောသူတွေဖြစ်တယ်ဒုတိယကျွန်မဖတ်တဲ့ကျမ်းစာမှာဘာပါလဲဆိုတော့သင်တို့ကိုရွေးကောက်တော်မူသောသူသင်တို့ဟာတဲ့မောင်မိုက်ထဲမှာအံ့ပွေသောအလင်းတော်သို့ခေါ်သွင်းတော်မူသောသူ၏ဂုဏ်ကျေးဇူးကိုဖော်ပြစေခြင်းကကျမတို့အတွက် message ဖယားသခင်ကပြင်ဆင်ထားပြီးတယ်ဘယ်တဲကနေကျမတို့ကိုရွေးနှုတ်ခေါ်ဆောင်လဲဆိုတော့မှောင်မိုက်တကိုးကနေကျမတို့ကိုရွေးနှုတ်တယ်အလင်းတော်တီးဟူသောသားတော်အုပ်ဆိုးရနိုင်ငံတော်ကောင်းကင်နိုင်ငံတော်ထဲကိုခေါ်သွင်းတော်မူတယ်
ကျမတို့စ조사အားထုတ်ခြင်းအပြင်အရောက်သွားနိုင်ရခြင်းမဟုတ်ဘူးကောင်းကင်ဘုံရှိပါလားဆိုပြီးတော့ဒီလူခန္ဓာကိုလူဉာဏ်ပညာနဲ့သိပ္ပံနည်းပညာနဲ့ရှာကြံကြတယ်အတွေးခေါ်ရှင်သမားဖြစ်တဲ့ပလေသူကဘာပြောလဲဆိုတော့ heaven perhaps ကောင်းကင်နိုင်ငံတော်တကယ်လို့ရှိတယ်ဆိုရင်တဲ့ရှိတယ်ဆိုကြပါစို့တဲ့အဲ့ဒီကောင်းကင်နိုင်ငံတော်ဆိုတာကောင်းကင်ဘုံဆိုတာတဲ့လူတဦးတစုံတယောက်ကစိတ်ကူးထဲမှာအဲ့ဒါသိကောင်းတာပဲကောင်းကင်ဘုံနဲ့တူလိုက်တာသိကောင်းတယ်လူရဲ့ဉာဏ်လူရဲ့အသွေးခေါ်ကမမီနိုင်တော့လို့တိထက်သားရွေးကောင်းတဲ့နေရာအဲ့ဒါအသွေးခေါ်အနေဖြင့်အဲ့ဒါကောင်းကင်ဘုံလို့ထင်ရတဲ့နေရာကောင်းကင်ဘုံဖြစ်မှာပါတဲ့အတွေးခေါ်ပေါ့နော်အဲ့ဒါကြောင့် philosophy နဲ့ဘာသာရေးကိုတွဲပြီးတော့ဉာဏ်နဲ့ဖျားကိုရှာတဲ့ကျမ်းသက်ပုဂ္ဂိုလ်တချို့ကဘာပြောလဲဆိုတော့ခရိယန်တွေရဲ့ယုံကြည်ခြင်းကောင်းကင်ဘုံကြောင်းခဏခဏပြောတာဟာဘိန်းစားနဲ့တူတယ်ဆိုတော့သင်စားကြတယ်။ဘာကြောင့်လဲဘိန်းစားတွေကတကယ်တမ်းဆိုရင်စိတ်ကူးရင်တာပါတဲ့ကျမဘိန်းတော့မရှူခဲ့ဘူး feeling တမအတွေးထဲမှာတိုက်အိမ်ဆောက်ရင်ဆောက်တဲ့အတိုင်းဖြစ်နေတာပဲတဲ့တောက်ရှောက်ကိုကောင်းတာတွေ့ကောင်းတာရဲ့ပဲသူ့ခမမှာကစိတ်ကူးပဲယဉ်နေတာကောင်းကင်ဘုံဆိုတာတကယ်တမ်းတော့လက်တွေ့မဆန်ဘူးအတွေးအခေါ်ကနေပဲလာတာဖြစ်တယ်ဆိုပြီးတော့အုံနောက်နဲ့တွက်ချက်တဲ့သူတွေကအဖြစ်အဆုံးသတ်ခြင်း result ဖြစ်တယ်။တမန်ကျမ်းစာကကောင်းကင်ဘုံတည်ဟူသောထာဝရမှထာဝရတိုင်အောင်မြဲသောနေရာရှိတယ်ဆိုတာပေါ်ပြပါတယ်။အဲ့ဒါဘယ်နေရာမှာပါလဲဆိုတော့တစ်ခုပဲကြည့်ရအောင်။အဖက်ခန်းကြီးတဲ့အငယ်3ကိုဖတ်မယ်ဆိုလို့ရှိရင်ဖယားသခင်တည်ဟူသောထာဝရမှထာဝရဆုံးတိုင်အောင်အမြဲတည်မြဲတော်မူသောနာဝိညာဉ်ဖယားဟာအဲ့ဒီကဘာမြေကြီးရဲ့ foundation မတည်မရှိမီကတည်းကရှိနေပြီးသားဖယားသခင်ဖြစ်တယ်။နာဝိညာဉ်ဖြစ်တယ်သူ့မှာအဆုံးမရှိဘူးအစမရှိဘူး။သို့တော်လည်းအဲ့ဒီဖယားသခင်ကဖန်ဆင်းသောအရာတွေကိုဖန်ဆင်းခြင်းမပြုတ်ခင်မှာဖန်ဆင်းဖို့လို့ငါ planning ဆွဲထားသောအသက်ရှင်နေမှုသောအလုံးလုံးတော်မူသောနာဝိညာဉ်တော်ဖယားထာဝရမှာထာဝရတိုင်အောင်တည်ရှိတော်မူသောဖယားဆိုတာပေါ်ပြပါတယ်။အဲ့ဒီအကြောင်းတရားကိုပဲသခင်ယေရှုခရစ်တော်ကတပည့်တော်12ပါးနဲ့အတူတူဆုတောင်းတဲ့အခါမှာကောင်းငင်ကိုမျှော်ကြည့်ပြီးတော့အဖခမေးတော်ဖယားဒီကဘာမြေကြီးမတည်မရှိမီကတည်းကကျွန်တော်ကိုခွဲခန့်တော်မူသောပေးသနာတော်မူသောဘုန်းကိုပြန်လဲပေးသနာတော်မူဒီတိုင်အောင်ဒီလောကကိုသားတော်ဆုံးဝခြင်းမပြုတ်မီတိုင်အောင်သူတို့နဲ့အတူပါရှိတော်မူပါဆိုပြီးတော့သူ့တောင်းပန်နာပြုတ်တာကိုကြည့်မယ်ဆိုလို့ရှင်ကဘာမြေကြီးမတည်မရှိမီကတည်းကအဲ့ဒီဖယားဆိုတာရှိနေပြီးသားဖြစ်တယ်သူဟာနဲ့သူရက်တည်နေပြီးသားဖြစ်တယ်သူ၌အကန့်အသတ်မရှိဘူးကျမခဏခဏပြောတယ်ထာဝရကနေထာဝရတိုင်အောင်တည်မြဲတော်မူသောနာဝိညာဉ်တော်ဖယားအကန့်အသတ်ထဲကိုသူဝင်လာတယ်1 2 3 4 5ဆိုပြီးတော့တစ်ကနေစအဆုံးဆိုတာရှိတဲ့ကဘာမီကြီးရဲ့အစမတိုင်ခင်မှာသူရှိတယ်အဆုံးရဲ့ဟောဘက်မှာသူရှိတယ်အဲ့တော့ဘာပြောလဲဆိုတော့စကားအဖြစ်ဘလို့တင်စားကြလဲဆိုတော့ God is transcendence beyond the space God dwells immanence အနည်းနာမှာရှိသောဖယားဖြစ်တယ် immanence နဲ့ transcendence God Emmanuel ဖန်ဆင်းသောအရာတွေနဲ့အတူပါရှိတော်မူသောဖယားဖြစ်တယ်လို့ဖန်ဆင်းခြင်းနဲ့ဟောအလန်းကွာဝေးသောနေရာ beyond ဟောဘက်မှာရှိသောလူတွေရဲ့ဉာဏ်နဲ့တွက်ချက်လို့မရတော့ဟောဘက်ဆွန်ဆုံးမှာရှိသောဟောဘက်နားမှာရှိသော
နေရာတကာမှာရှိတော်မူသောဖယားဖြစ်တယ်ဆိုတာတမန်ကျမ်းစာကဒါအတိအလင်းဖော်ပြထားတာဖြစ်တယ်အဲ့ဒီတမန်ကျမ်းစာအကြောင်းကိုဒီညကျွန်မခြုံပြီးတော့ပြောတာဖြစ်တယ်နောက်ပိုင်းကျမ်းစာသင်တန်းမှာကျွန်မတို့အသေးစိတ်သွားဖို့ဘုရားရှင်ပြင်ဆင်ပေးမယ်လို့ကျွန်မယုံကြည်တယ်ဆိုတော့ထာဝရတည်နေသောနေရာမှာအဲ့ဒီခေါင်းကင်ဘုံမှာဌာနချုပ်မှာဝိညာဉ်တော်ဖယားကအောက်ချုပ်တော်မူတယ်သားတော်သခင်ယေရှုခရစ်တော်ကအဲ့ဒီဌာနချုပ်ကလောကကိုဆေလွတ်တော်မူခြင်းခံရတယ်လူပုထုဇဉ်လူသားကိုကယ်တင်တယ်သူရဲ့လုပ်ငန်းတော်လှုပ်ဆောင်ရမယ် ministry ပြီးသွားတဲ့အခါမှာခြေဆောင်ခြင်းခံရတယ်ဘယ်မှာသွားထိုင်တော်မူလဲဆိုတော့တန်ရှင်တော်တကိုးတော်ထာဝရဖယားတကိုးတော်ရှင်ရဲ့ညာဘက်လက်ရုံးမှာထိုင်တော်မူပြီးတော့သူအသွေးနဲ့ဒီဝဲပြီးသားလူသားတွေအတွက်ဖယားသခင်စီမှာ advocate ကိုစားဆူတောင်းအတနာခံခြင်းကိုပြုတ်ခြင်းအလုပ်ကိုသူလုပ်တော်မူသောယေရှုဖျားဖြစ်တယ်အဲ့ဒီနေရာကျွန်တော်တို့ဌာနတော်ကိုယ်စလဲတွေကိုလောကကိုဆေလွတ်တယ်ဆေလွတ်တဲ့အခါမှာဘာအလုပ်လုပ်ဖို့ဆေလွတ်တယ်လဲရခိုင်အရေးခင်းကိုပြောဖို့ဆေလွတ်ခြင်းခံရတာလားဆေလွတ်တဲ့သူရှိသလိုဆေလွတ်ခြင်းအကြောင်းအရာရှိတယ်ဘာအတွက်လဲသာရဖယားရဲ့တည်မြဲခြင်းတကိုးကြောင့်တက်တည်ခံဖို့မောင်မိုက်တကိုးကနေအလင်းထဲကိုခေါ်ဆောင်တော်မူသောအတ်ဩဘွယ်နမိတ်လက္ခဏာပြုတော်မူသောဖယားရဲ့ကောင်းမြတ်ခြင်းခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုအသက်တာအဖြစ်ပြပါစီမှာပြန်လဲဝေငှဖို့အားလုံးကိုခရစ်တော်ရဲ့ခြေတော်ရင်းမှာအကုန်လုံးပြန်လဲခေါ်ဆောင်ဖို့အဲ့ဒီ message ကိုရတဲ့သူတိုင်းဟာဝိညာဉ်တော်နဲ့သက်ဆိုင်ခြင်းကိုခံရပြီးတော့ဝိညာဉ်တော်နဲ့အတူပါရှိတဲ့နေရာဟောဌာနချုပ်လောကမှာလည်းဝိညာဉ်တော်လှောက်ရှားပြီးတော့ယုံကြည်သူတို့ရဲ့ယုံကြည်ခြင်းအแทမှာဆောင်ရသောဝိညာဉ်နဲ့တန်ရှင်တော်ဝိညာဉ်တော်တကိုးစုံတဲ့နေရာမှာဌာနငယ်လေးတွေပေါ်ပေါက်လာတာဖြစ်တယ်အဲ့ဒီနေရာမှာဘာတွေဖြစ်ပြက်လဲတဲ့စကားကြားပြောတဲ့အခါမှာလူသားမျက်စိကွယ်သောဝိညာဉ်မျက်စိကွယ်တော့သူကဝိညာဉ်မျက်စိပွင့်လင်းလာတယ်။ဒါနဲ့ပြီးလားဆိုတော့ဝိညာဉ်တော်တကိုးအားဖြင့်အလုံးစုံပြီးပြည့်စုံတယ်။အလုံးစုံဖြစ်ပေါ်တော့အဲ့ဒီခြားတော်နေရာဖြစ်တယ်။အာမင်။ရှင်းလားရှုပ်လားမသိဘူး။အိမ်ငိုက်နေပြီလားမသိဘူး။ဆိုတော့ဝိညာဉ်တော်တကိုးကလှောက်ရှားတဲ့အခါမှာအလုံးစုံဖြစ်ပြတယ်စေခိုင်းတော်မူသောဝိညာဉ်တော်တကိုးကိုဆေလွတ်တော်မူသောဖယားသခင်ရဲ့တကိုးကအတူပါရှိတဲ့အခါမှာဖယားရဲ့ဖြစ်တည်ခြင်းကလူသားတွေထဲမှာအသစ်ပြန်လည်ပြီးတော့နှိုးချလာပြီးတော့ကျမတို့ဘာပြောလဲဆိုတော့နှိုးထတယ်ပေါက်ပန့်နှိုးထလာတယ်ဗျတချင်းဆိုလို့နှိုးထတာမဟုတ်ဘဲနဲ့နှိုးထစေသောဖယားသခင်ရဲ့တကိုးပါသောဝိညာဉ်တော်ဖယားရဲ့သူ့ထိချင်းခံရသောဝိညာဉ်မှန်သမျှကအိပ်ပျော်ငိုက်မြင်းချင်းတေရာကနေရှင်ပြန်ထမြောက်ငိုက်မင်းရာကနေနိုးထလာပြီးတော့အိပ်ရောင်စုံမွားမဟုတ်ဘဲနဲ့တကယ်ပြတ်သားရှင်းလင်းတော့ဖယားရဲ့ဖြစ်တည်ခြင်းကိုတာ၍နားလေတယ်။တမန်ကျမ်းစာကိုတာ၍နားလေတယ်။ဖယားကသူ့ကိုဒီလောကထဲတော့ ambassador အနေနဲ့ဆေလို့ရခြင်းအကြောင်းကိုသူနားလေတယ်။ကောင်းကင်ဘုံရဲ့ကိုယ်စလဲဖြစ်တဲ့အတွက်သူကိုယ်တိုင်ကကောင်းကင်နိုင်ငံသားရဲ့ယက်တည်ခြင်းအလုံးစုံသူ့မှာရှိတယ်။ဆုတောင်းအားကြီးလို့အကျင့်သီလကောင်းအောင်မကြိုးစားတာမဟုတ်ရတော့ဘူး။ဝိညာဉ်တော်ဖျားတကူကသူ့ပေါ်မှာရှိတဲ့အခါမှာဝိညာဉ်တော်တကူနဲ့သူအလုံးလုံးတော်မူတဲ့အခါမှာအလုံးစုံဖြစ်ပြတ်တော့ဌာနတော်သူ့ထဲမှာလည်းရှိတယ်။သူ့ရဲ့ယုံတော်အမိန့်လည်းသူ့ထဲမှာရှိတယ်။သူ့ရဲ့ဖြစ်တည်ခြင်းကဖယားရဲ့ဖြစ်တည်ခြင်းကသူ့ထဲမှာတည်ဆောက်နေရယူယုံဖွင့်လာတဲ့အခါမှာသူ့အားဖြင့်နမိတ်လက္ခဏာအစုံဖြစ်တာဖြစ်တယ်။ကျမ်းသက်ပုဂ္ဂိုလ်ကြီးများခင်ဗျာ။ဒီနေ့ကျမ်းစာကြောင်းကျမတို့တက်တယ်ကျမ်းစာသင်တယ်။ဒါပွဲအားလုံးကျေးဇူးတင်တယ်လောက်ဆောင်တပ်ဖို့တဲ့အရာတွေကျမတို့သင်တာဖြစ်တဲ့အတွက်သိကောင်းတယ်
The who titaya maga information got take nyari loga ma. Tama chansa sorale wingin or mapayenda information tata who be chete. Count information knowledge di amyai shide. Then at your mamma pure mayong chido to read out ma taught and chance on knees and pate. Linari. Two poor chanda cheapwa jari. Tomato pain we got that chance of mapajari. Mamiton and in every tomato tongue that jari no simple. ဒါတော့မှအကြာကြီးမဖတ်လိုက်ရဘူးတစ်ပိုက်လောက်ဖတ်ငိုက်ပြီဒီကနေ့ဘုရားသခင်က ambassador တွေကိုတက်ရှင်တော်ဝိညာဉ်တော်တက်ဆင်ပေးတယ်အလောက်အကင်ခံတယ်လူတိုင်းကယ်တင်ခြင်းစိတ်ချမှုရပြီးတိုင်းလူတိုင်းကိုတက်ရှင်တော်ဝိညာဉ်တော်ပေးတယ်အဲ့ဒီတက်ရှင်တော်ဝိညာဉ်တော်နဲ့သူ့ယုံဆိုင်ရနေမှာယုံငယ်လေးဆိုင်ရနေမှာလုံးစုံချစ်ပြတ်တယ်ထာဝရတည်မြဲသောနေရာမှာကျမတို့လည်းတစ်ချိန်ချိန်လောကနေထွက်ခွာပြီးတော့သွားရမယ့်နေရာရှိတယ်။အဲ့ဒါဌာနချုပ်ပေါ့နော်။နိုင်ငံတော်ရဲ့ဌာနချုပ်သွားမယ်ကြည့်ဖြစ်တယ်။ဖျားကောင်းမြတ်တဲ့အခါမှာအဲ့ဒီဌာနချုပ်ကနေအမိန့်ပေးပြီးတော့ဒီလောကမှာ embassy တွေနေတဲ့နေရာမြို့မှာတောက်လောင်ခြင်းရှိစေတယ်။တောင်ကျွမ်းခြင်းရှိစေတယ်။အသက်ရှင်ခြင်းရှိစေတယ်။နှုတ်ကပတ်တော်ဖွင့်ပြခြင်းရှိစေတယ်။အနာရောဂါငြိမ်းအောင်ဆုတောင်းတာမဟုတ်တော့ဘဲနဲ့ဝိညာဉ်တော်၌ဘုပြုတ်ကိုးကွယ်ခြင်းရှိလာတဲ့အခါမှာအဲ့ဒီနေရာမှာနမိတ်လက္ခဏာအစုံလာတယ်။တချို့ကပြောတယ်ဒါနှစ်ချင်းတွေနဲ့မဆိုင်ဘူးတဲ့။နှစ်ချင်းတို့ရဲ့ယုံကြည်ချက်အခြေခံယုံကြည်ချက်ထဲမှာတမန်ကျမ်းစာ၌ရေးသားသမျှပြီးကျွန်ုပ်ယုံကြည်ပြီးတမန်ကျမ်းစာတွေဖျားတဲ့ဝိညာဉ်တော်မှုတ်တင်းတွေကိုကျွန်ုပ်ယုံကြည်ပြီးဆိုတဲ့အချက်တွေတစ်ချက်ပါတာဖြစ်တယ်။ခမင်းတော်သားတော်တက်ရှင်တော်ဝိညာဉ်တော်လည်းကျွန်တော်ယုံကြည်သောသူတွေဖြစ်တယ်။ဝိညာဉ်တော်ပဲကျွန်တော်ဦးစားပေးသောသူတွေလည်းမဟုတ်ဘူး။သားတော်ကိုလည်းယုံကြည်ကိုးစားသောသူတွေဖြစ်တယ်။တချို့ယုံကြည်ခြင်းက oneness ကဘာပြောလဲဆိုတော့သားတော်သည်ရှင်ဘုရင်ဖြစ်၏သားတော်သည်ဖယားသခင်ဖြစ်၏ဆုတောင်းတဲ့အခါမှာလဲသခင်ယေရှုဖယားဒီနာမတော်၌ဆိုတာမပါတော့ဘူးယေရှုများကိုတောင်းလျှောက်သည့်အခါမှာသခင်ယေရှုဖယားကိုတောင်းလျှောက်ပါ၏အဒီထားမိမှာပါ oneness ယေရှုသည်ဖယားဖြစ်တော်မူ၏အဆူတည်သောဖယားဖြစ်တော်မူခမင်းတော်ဖျားလည်းကျွန်တော်ယုံကြည်တယ်သုံးပါးသဆူဖြစ်တယ်ဒီအကြောင်းတွေမယုံကြည်သောသူတွေအတွက်နားလည်ရခက်ကောင်းခက်မှာဖြစ်တော်များလဲအဲ့ဒီဝိညာဉ်တော်ဖျားတည်သောအရာခတ်သိမ်းကိုဒီကျွမ်းတော်မူသောဖွင့်ပြတတ်တော်မူသောဝိညာဉ်တော်ဖျားရဲ့တကိုးကိုရရှိသောသူတွေကအဲ့ဒီအကြောင်းကိုနားလည်လာရမှာဖြစ်တယ်ယုံကြည်ခြင်းကိုလေ့လာနေသောသူများကျမ်းသက်ပုံကိုယ်တွေနဲ့တွားပြီးတော့ဘာသာရေးအကြောင်းကိုတွားမဆွေးနွေးပါနဲ့တမန်ကျမ်းစာအကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးစေချင်ပါတယ်နားလည်ရခက်သောတမန်ကျမ်းစာအကြောင်းကိုတွင်တင်နိုင်ဖို့လို့ကဝိညာဉ်တော်ရသောသူကယ်တင်ခြင်းစိတ်ချမှုရသောသူဖယားရဲ့လူတွေကပဲသင်တို့ကိုတွင်တင်တတ်မှာဖြစ်တဲ့အတွက်တမန်ကျမ်းစာနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုဘာသာရေးဆရာတွေလည်းတွားမမေးပါနဲ့တမန်တရားကိုတွင်တင်တတ်သောဝိညာဉ်ဆရာများကိုဖယားရဲ့လူများကိုမေးတတ်ဖို့ဒီနေရာမှာလိလာတော်သူများရှင်လေဒီနေ့ဘုရားရဲ့ဖွင့်ပြချက်ထဲမှာပါတဲ့အတွက်ကျွန်မအညွန့်ညွန့်မေတ္တာရက်ခံခြင်းပါဘာသာတရားကကောင်းတာကိုအမြဲတမ်းတွင်တင်တယ်အမှန်တရားပဲခရိယန်ကဘာသာတရားဆိုရင်သူကောင်းတာကိုတွင်တင်တယ်ဗုဒ္ဓဘာသာကဘာသာတရားဆိုရင်ကောင်းတာကိုတွင်တင်မှာပဲလိုက်လျှောက်ဖို့ကလူဖက်ကသင်ကောင်းတာလုပ်ရင်ကောင်းတဲ့ကြိုးခံစားရမယ်ဘာသာတရားတွင်တင်ချက်ဝိညာဉ်တော်ဖယားရဲ့တွင်တင်ချက်ကလူတော့မလုံနိုင်တော့ရာဖယားပဲလုံနိုင်တယ်လုံနိုင်တော့တဆုံတူးလိုအပ်တယ်အဲ့ဒီတဆုံတူးကဖယားသခင်ရဲ့သားတော်ဒီသခင်ယေရှုဖယားဖြစ်တယ်အဲ့ဒီသခင်ယေရှုခရစ်တော်ကိုယ်တိုင်ကဖယားဖြစ်ရဲ့သားနဲ့ဖယားဖြစ်ခြင်းကိုစွန့်လွတ်တော်မူပြီးတော့လောက၌လူစားတိခံယူပြီးတော့လူသားအနေနဲ့မွေးဖွားလာတယ်လူစားတိခံယူပေမဲ့ဖယားဖြစ်ခြင်း၌တရားအရာခိုင်နှုန်းသူ့မှာရှိတဲ့အတွက်ကယ်တင်ခြင်းအတွက်ကထိုက်တန်သောသူ qualify ဖြစ်သောသူဆာမွန်ခါရဲ့တခြင်းအဖြစ်ပြောမယ်ဆိုလို့ရှိရင်အပြစ်ရှိသောသူတွေကိုစေကြောဖို့အပြစ်မဲ့သောသွေးလိုအပ်တယ်အပြစ်မရောသောတန့်ရှင်းသောသွေးလိုအပ်တယ်သခင်ယေရှုခရစ်တော်ကအပြစ်မဲ့သောသားတော်ဖြစ်တဲ့အတွက်သူ့အသွေးကတန့်ရှင်းစင်ကြယ်တဲ့အတွက်တန့်ရှင်းစင်ကြယ်သောသူ့အသွေးနဲ့
ညဉ့်သောသင်နဲ့ကျမတို့ကအသွေးအပြစ်ကိုစေကြောပေးတာညဉ့်သောသွေးကညဉ့်သောသွေးကိုစေကြောလို့မရဘူးတန့်ရှင်းသောသွေးကပဲညဉ့်သောသွေးကိုစင်ကြယ်စေနိုင်မှာဖြစ်တဲ့အတွက်တန့်ရှင်းသောအသွေးတော်ကိုသွန်းလောင်းတော်မူသောသားတော်သခင်ယေရှုခရစ်သူ့အသွေးတော်သွန်းလောင်းခြင်းကငရဲကိုလာမဲ့သူတွေကိုရွေးနှုတ်ကဲ့တင်တယ်သာရဆံမြန်းရာခရစ်တော်ဖျားသခင်ဆံမြန်းရာနေရာကိုပြန်လဲခေါ်ဆောင်တာဒါယုံကြည်ခြင်းအားဖြင့်ကျွန်တော်ရယူတာဖြစ်ဒီအကြောင်းတရားတွေတမန်တော်ရသွန်သင်တာဖြစ်တော်ညာလေအမျိုးမျိုးအနက်တိတ်ဖယ်ဖွင့်တတ်မှာဖြစ်တဲ့အတွက်ဝိညာဉ်တော်ဖျားရဲ့လူတွေကိုတွားရောက်ပြီးတော့တိုင်ပင်ဖို့ဒီနေ့ဒီနေရာကနေဖျားရှင်ကပေါ်ပြတာဖြစ်တယ်အချုပ်အားဖြင့်ကျွန်မပြင်ပြောချင်ပါတယ်ကျမတို့တွေဟာတာမန်လူတန်းစားတွေမဟုတ်ဘူးဆိုတာမမေ့ကြစို့လို့အမ်ဘက်ဆေဒါဖြစ်တဲ့လျောက်အမ်ဘက်ဆေဒါကသူ့ရဲ့အမ်ဘက်ဆေဒါနဲ့ထိုက်တန်သောယာထူးယာထံထက်သူ့ရဲ့လုပ်ငန်းကသူ့ကိုနေရာပေးတာဖြစ်တယ်ဖယားကလုပ်ငန်းအတွက်ကျမတို့ကိုနေရာတစ်ခုပေးတယ်အဲ့ဒီနေရာကဒီနေရာဖြစ်တယ်အဲ့ဒီနေရာမှာကျမတို့ကိုတစ်ခုနဲ့သက်ဆင်ပေးတယ်ဝိညာဉ်တော်ဖျားနဲ့သက်ဆင်ပေးဝိညာဉ်တော်ဖျားရှိတဲ့နေရာမှာညဉ့်ညမ်းသောနတ်ဆိုးတွေမနေနိုင်ဘူးဝိညာဉ်တော်နှစ်ပါးတနေရာမှာတနေရာထဲမှာကျင်ပရင်တနေရာထဲမှာကိုမအောင်နိုင်ဘူးဒါကြောင့်ဝိညာဉ်တော်ဖျားရှိတဲ့နေရာမှာညဉ့်ညမ်းသောအရာတွေနေရာမယူနိုင်ဘူးနေရာမကျနိုင်ဘူးဝိညာဉ်တော်ဖျားနေသောတင်ရဲ့အထက်ဌာနတော်မှာအလုံးစုံဖြစ်ပြတ်မှာဖြစ်တယ်ဒီဘဝမှာထူးခြားချက်ဖျားရဲ့ကောင်းမြတ်ခြင်းချုံမိန်ခြင်းကောင်းမြတ်ခြင်းမခံစားမိဘူးဆိုလို့ရှိရင်ဝိညာဉ်တော်ရဲ့အထူးပါရှိခြင်းကကျမတို့နဲ့အလန်းဝေးနေသေးတာဖြစ်တဲ့အတွက်ဒီကနေ့အားလုံးကိုကျမဖိတ်ခေါ်ခြင်းကျမပြောပြတတ်တာကဒီလောက်ဖြစ်တယ်ဝိညာဉ်တော်ဖျားနဲ့သင်အသက်တာမှာဝိညာဉ်တော်ဖျားအခုဖိတ်ခေါ်မယ်ဆိုလို့ရှိရင်ဝိညာဉ်တော်ဖျားကဌာနတော်ကြောင့်တာ၍သင်ကိုနားလည်စေမှာအချိန်ကတိုတဲ့အတွက်လည်းမဟုတ်ဘူးပြောဖို့မတတ်တာကိုဝိညာဉ်တော်ကပဲတတ်ဆွမ်းနိုင်တာဖြစ်တယ်ကျမတို့အားလုံးမတတ်ရပြီးတော့ဌာနတော်ပြန်တည်ဆိုရအောင်ဂုဏ်တော်ပြန်ချီးမွမ်းရအောင်အဲ့ဒီဌာနတော်တည်ဟူသောဝိညာဉ်တော်အတူပါရှိခြင်းဝိညာဉ်တော်နဲ့စာငတ်သောဝိညာဉ်သဘောတူပြီးတော့ဖယားရဲ့နိုင်ငံတော်အတွက်အလုပ်လုပ်တဲ့ ministry ဌာနနေရာအဲ့ဒီနေရာမှာဘာမှမဖြစ်ပြတ်သေးဘူးဆိုလို့ရှိရင်ဖယားသခင်ကတော့သူ့ရဲ့ယက်တီချင်းကအဆုံးမဲ့ဖြစ်တယ်